ကိုဘဝအတွက်ကံလေးမမဲ့လက်တဆုံတော့လူဆိုရန်မျောလင့်တတ်ကြတာပဲ။မင်းအကယ်တင်ရှင်ဆိုမင်းအလူသားတွေအားလုံးကိုချစ်တယ်ဆိုဘာလို့ကျွန်တော်ဘဝကိုဒီလိုဖြစ်စေခဲ့တာလဲ။ကျွန်တော်ဘာလို့ဒီလိုပြစ်ထားရလဲ။ကျွန်တော်စိန်ခေါ်ခဲ့ဘူးလေ။ကျွန်တော်ကျွန်တော်လီးဖြဲမှာကျွန်တော်တွေးလွန်ခံနေမှာကျွန်တော်ဘုံမှာအလင်းတန်းတစ်ခုဖြားချလာတာကျွန်တော်တွေ့ရတယ်ကိုရရှင်ဒီကြာရှည်စွာပြောင်းကဲတင်နေတာထာဝရဖြားတဆူပဲရှိတယ်တခြားဘုံမှာမင်းမကဲနိုင်မင်းတို့တိတ်ချတဲ့ယေရှုကပဲမင်းရဲ့အပြစ်တွေမင်းမလုံနိုင်တဲ့အာရအားလုံးမင်းအတွက်ကဲတင်ပေးနိုင်မယ်ဆိုတာအဲ့ကောင်မေချောင်းကိုနင်းရဲ့တတိခံခွင့်ရတဲ့အတွက်သူပဲကျေးဇူးတင်ပါတယ်ကျွန်တော်နာမည်ကတော့စိုင်းကံပါကျွန်တော်လူမျိုးကတော့တရုတ်လူမျိုးဖြစ်တယ်ကျွန်တော်တို့အမျိုးမျိုးကတော့နတ်ဆာမျိုးမျိုးဖြစ်တယ်အရင်ကတော့ကျွန်တော်ရဲ့ဘဝမှာဘုရားတရားဆိုတာအသိမသိခဲ့ဘူးကျွန်တော်ဘဝမှာစာပေတည်တက်ခဲ့တဲ့အချိန်လေးစာရီမိသားစုအသေးပြီးပေါ့စင်စင်ရဲ့ချေချိုတဲ့နဲ့ကြော်ဖြတ်ခဲ့ရတော့လောကအိမ်မှာငွေရှင်အရေးကြီးတယ်ငွေပဲလိုအပ်တယ်လို့ပဲခေါင်းထဲမှာတွေးခဲ့မိတယ်ကျွန်တော်ရှင်းနေရွယ်မှာကျွန်တော်တို့မိဘနှစ်ပါးစာမကျွန်တော်ရှင်းနေရွယ်မှာဖေနဲ့မင်းနဲ့ခွဲခွာခဲ့တယ်အမေတယောက်တည်းကျွန်တော်တို့မောင်နှမလေးယောက်ရှာဖွေပြီးတော့ကျွေးမွေးခဲ့တယ်အမေရဲ့ဘဝတည်ပြီးတော့ခါတီးလုံးပါတယ်ညီရွယ်နဲ့အမေရဲ့ခါတီးမှုမကြည့်ရလို့ကျွန်တော်စောစောစီကြောင်းထွက်ခဲ့တယ်စောစောစီကျွန်တော်ပစံရှာဖို့လန်စာဖြစ်လာတယ်မိသားစုရဲ့ခါတင်းမှုမကြည့်ရလို့မိသားစုရဲ့ဆင်းရဲချွတ်တဲ့မှုတွေမကြည့်ရလို့အမေကိုကျွန်တော်တတ်နိုင်ကြလို့အားဖြည့်ပေးခြင်းနဲ့ဆန္ဒတွေရှိလာတယ်အဲ့ဒါနဲ့ပဲကျွန်တော်ကငွေနောက်ချမ်းသာခြင်းနဲ့စိတ်တွေတအားဖြစ်လာတယ်ဒါနဲ့ကြိုးစားခြင်းလာတယ်လောကကြီးမှာငွေရှိမှဖြစ်မယ်ငွေရှင်အရာပြေဆုံးမယ်ဆိုတဲ့အတွေ့ကျွန်တော်ခေါင်းထဲမှာဝင်လာတယ်။အမေကိုယ်တိုင်ကလည်းကျွန်တော်ပြောပြခဲ့ဖို့တယ်။လောကကြီးမှာပစံမရှိရင်ဒါနဲ့ဆင်းရဲဒုက္ခရောက်တယ်။ဒါကြောင့်မို့ကျွန်တော်ဘဝမှာဒါနဲ့ဖျားဆိုတာလည်းကောင်းကောင်းမသိခဲ့ဘူး။ဖျားဆိုတာဘာမှလည်းကျွန်တော်မသိဘူး။ဘယ်ဖျားမှလည်းကျွန်တော်ကိုးခွက်ခဲ့တာမရှိဘူး။ပစံမှာကျွန်တော်အတိုင်းရှာခဲ့တယ်ဒီလိုနဲ့ပဲကျွန်တော်ပေါ့သွားလာတဲ့အခါမှာကျွန်တော်တားနဲ့ချမ်းသာခြင်းလို့မူရစေဝါးတွေလည်းကျွန်တော်တားနဲ့ရောင်းချခဲ့တယ်။အဲ့ဒီမှာပေါင်းတင်နေမှာပြီးကျွန်တော်မူရစေဝါးတွေလည်းဆွဲခဲ့တယ်။ကျွန်တော်မူရခြေကျွန်းလည်းရောက်ခဲ့တယ်။တားနဲ့ပေါ်ရမှာဖျားမတိတရားမတိနဲ့ကျွန်တော်19နှစ်လောက်ထိကျွန်တော်ကြော်ဖြတ်ခဲ့တယ်။မိသားစုရဲ့အခါတည်မှုပဲကျွန်တော်ဖြည့်ရှင်ပေးခြင်းနဲ့ဘုရားရည်တရားရည်ကျွန်တော်စိတ်ဝင်စားဘူးကျွန်တော်ချမ်းသာခြင်းနဲ့ချမ်းသာဖို့ပဲကျွန်တော်ကြိုးစားခြင်းနဲ့ဒါပေမဲ့ကျွန်တော်ဘဝကငွေနောက်ကိုလိုက်လေငွေနဲ့ဝေးလေဒုက္ခတွေနဲ့ပဲကျွန်တော်ကြုံခဲ့ရတယ်နောက်ပိုင်းမူရစေဝါးတွေတုံဆွဲပြီးမှပါဝင်ခြင်းအစွန်ပြေကျွန်တော်ခံခဲ့ရတယ်မိသားစုရဲ့အဆုံးပြေကိုကျွန်တော်ခံခဲ့ရတယ်။အမေရဲ့အဆုံးပြေမှုကျွန်တော်ခံခဲ့ရတယ်။ဘယ်သူမှကျွန်တော်မလူချင်တော့ကျွန်တော်ကလောကကြီးမှာလူဖို့တရားလို့ကျွန်တော်ဖြစ်ခဲ့တယ်။ကျွန်တော်ကိုယ့်ကိုယ်ကိုယ်လည်းခံစားမိတယ်။ဟောငါလောကကြီးမှာအသက်ရှင်နေရတာလူဖို့တရားဖြစ်နေပြီပဲ။ငါအသက်ရှင်နေရတာအသေးပဲမရှိဘူးပဲလို့ကိုယ့်ကိုယ်တွေးနေမိတယ်။ဒီလိုနဲ့ပဲကျွန်တော်ကတွားလာတဲ့အခါမှာ
နေ့မှလူဆိုးလူမိုက်တွေဆိုပေမဲ့လေကိုဆွဲခေါ်ပေးမယ်လို့ကိုဘွားအတွက်ကမ်းလေးမမဲ့လက်တဆုံတော့လူဆိုးတန်းမျောလင်းတက်ကြတာပဲကျွန်တော်လည်းကျွန်တော်ကိုယ်တိုင်ခံစားခဲ့ရတယ်ကျွန်တော်ဘယ်သူများလားတွဲခေါ်ပေးမလဲဘယ်သူများလားဆွဲထုတ်ပေးမလဲဆိုတော့ကျွန်တော်သာမျောလင်းနေပြီနောက်ဆုံးကျွန်တော်ဘွားကိုပြန်မဆွဲခေါ်ပေးခဲ့တာတော့အမေပါပဲလောကမှာဘယ်ပေါင်းတင်ဘလောက်ကောင်းတယ်ပြောပြောတကယ်တမ်းဒုက္ခရောက်လာတဲ့အချိန်မှာကျွန်တော်အမေပဲကျွန်တော်ပြန်ပြီးတွဲခေါ်ခဲ့တယ်နောက်ဆုံးကျွန်တော်ဆင်းရဲဒုက္ခတဲ့တန်မခံနိုင်လို့ကျွန်တော်အမေစီဖုန်းဆက်တယ်အမေရဲ့တသာဒုက္ခရောက်နေတယ်တမ်းခံစားနိုင်လို့ဒါလည်းဘေးမှာနေနေရတယ်အမသာတော့တနာပါဦးဒါမဲ့ကျွန်တော်ဘလောက်ထိဆိုးဆိုးအမေကကျွန်တော်ဆုံးပြမတော့ကျွန်တော်ပြန်ခေါ်တယ်ငါသားပြန်လာခဲလို့တော့မပြောဘူးငါသားအမေဘာရှိလဲအမေကိုယ်တိုင်မင်းလာကြိုးမဲ့တော့အမေပြောခဲ့တယ်အဲ့ဒီအချိန်ကျွန်တော်မူဆယ်မြို့မှာတားနဲ့ဒုက္ခရောက်နေတဲ့အချိန်သမင်းနဲ့သိတ်နဲ့မှန်စားတဲ့အချိန်ပေါ့လူကန်းရဲ့အစွန်ပြစ်ခံနေရတဲ့အချိန်အမေကိုယ်တိုင်ကျွန်တော်လာကြိုးတယ်အမေကကျွန်တော်ကိုပြောတယ်မတားလေမူရဲ့ဆေးဝါးရောင်းနေတဲ့နေရာမှာမင်းအမေတယောက်အမေတို့သျှတာမင်းစဉ်းစားကြည့်တဲ့哦ငါသားလေဘယ်နေရာမှာအစေးထိုးမှသိနေပြီလေငါသားလေဘယ်နေရာမှာရဲဖန်းခံပြီးတော့ဒုက္ခရောက်နေပြီလေဆိုတော့အမေတရားမအိမ်မပြောမင်းသိလားကျွန်တော်အခန်းစားခဲ့ရတယ်အမေရဲ့ဆင်းရဲဒုက္ခကိုကျွန်တော်မကြည့်ရဘူးကျွန်တော်တအားနဲ့ဆူမိုက်ခဲ့တော့ကျွန်တော်ကိုယ့်ကိုယ်လေအမေဘော်တစ်ခေါက်ပြန်ပြီးတော့ခေါင်းချင်တယ်ပြန်ပြီးတော့တည်တက်ချင်တယ်အဲ့နောက်ပိုင်းမှာကျွန်တော်ဒီဆရာအောင်ရစာထွေးနဲ့စာရင်းမှာတွေ့ခဲ့တယ်ကျွန်တော်တွန်တင်ဆုံးမပြတယ်ကျွန်တော်လည်းဆရာကိုပြောပြတယ်ဆရာကြီးအမေကျွန်တော်ဘောတလောက်ကောင်းတာကျွန်တော်မဆိုးချင်တော့ဘူးကျွန်တော်လိမ်မာချင်တယ်အမေဘောတိတက်လိမ်မာတဲ့ဒါတရားကိုကျွန်တော်ဖြစ်ချင်တယ်လို့ကျွန်တော်ပြောခဲ့တယ်ဆရာကပြောပြတယ်ကျွန်တော်မင်းအဖြစ်ကြိုးစားရင်ဘယ်တော့မှမဖြစ်နိုင်ဘူးတဲ့မင်းကိုကိုကြိုးစားရင်ဘယ်တော့မှမဖြစ်နိုင်ဘူးတဲ့မလိမ္မာနိုင်ဘူးတဲ့အဲ့ဒီနောက်ပိုင်းမှာကျွန်တော်ယုံကြည်သူလည်းမဟုတ်တည်းဘုရားဆိုတာလည်းကောင်းကောင်းမသိတည်းဒီလိုနဲ့ပဲကျွန်တော်ကိုကိုကြိုးစားပြီးနေခဲ့တယ်မွေးစေဘာကိုကျွန်တော်3လလောက်တော့ဖြတ်ဖြစ်ခဲ့တယ်ဒါမှမဟုတ်လည်းကျွန်တော်ပြန်3ဆွဲဖြစ်ခဲ့တယ်ပြန်3ဆွဲဖြစ်ခဲ့တော့ကိုကိုကျွန်တော်လုံးဝလောကကြီးမှာအသက်ရှင်နေရတာအသေးပဲမရှိဘူးလို့ကျွန်တော်ခံစားခဲ့ရတယ်အဲ့ဒီနောက်ပိုင်းမှာဆရာပြောတာမင်းရဲ့ဘဝကိုကယ်တင်နိုင်တာသာဝရဖျားတဆူပဲရှိတယ်တခြားဘယ်သူမှမင်းမကယ်နိုင်မင်းကိုတိတ်ချတဲ့ယေရှုကပဲမင်းရဲ့အပြစ်တွေမင်းမလုံနိုင်တဲ့အာရုံအလုံးမင်းအတွက်ကယ်တင်ပေးနိုင်မယ်ဆိုတာအဲ့ဒီအချိန်မှာစားပြီးကျွန်တော်ယေရှုအကြောင်းစားပြီးကြားဖို့တယ်အဲ့ဒီနောက်ပိုင်းမှာဩယေရှုကကျွန်တော်လူသားတွေကိုချစ်တယ်လည်းပြောတယ်ကျွန်တော်တို့ဒီလိုဒုက္ခရောက်နေတာဘာကြောင့်ဒီလိုဖြစ်နေရတာလဲဆိုတော့ကျွန်တော်ဒါခံစားခဲ့ရတယ်။နောက်ပိုင်းမှာကျွန်တော်တောင်ထိပ်တစ်ခုမှတက်ပြီးမှကျွန်တော်စိန်ခေါ်ခဲ့ဖို့လေဖះ။လောကမှာဖះဆိုတာတကယ်ရှိသလား။ဖះဆိုတာတကယ်ရှိရင်ကျွန်တော်စကားပြောပါ။ဘာလို့ကျွန်တော်ဘောကဒီလိုဖြစ်စေတာလဲ။မင်းအကယ်တင်ရှင်ဆိုမင်းအလူသားတွေအားလုံးကိုချစ်တယ်ဆိုဘာလို့ကျွန်တော်ဘောကဒီလိုဖြစ်စေခဲ့တာလဲကျွန်တော်ဘာလို့ဒီလိုပြစ်ထားရလဲကျွန်တော်စိန်ခေါ်ခဲ့ဘူးလေအဲ့ဒီစိန်ခေါ်ပြီးတဲ့နောက်ပိုင်းမှာအမေကျွန်တော်တရုတ်ပြည်ပို့လိုက်တယ်ငါသားမြန်မာပြည်မှာနေဆက်ပြီးပြည့်စည်အောင်မှာဆိုပြီးတော့ကျွန်တော်ပြည်ကြီးဘက်မှာပို့လိုက်တယ်ကျွန်တော်လည်းအမေရဲ့စကားကိုမလုံဆန်းချင်တာနဲ့ကျွန်တော်ခွေးမြင့်ဖက်ကိုရောက်သွားခဲ့တယ်တရုတ်ပြည်ဖက်ကိုအဲ့ဒီမှာရောက်သွားတော့ကျွန်တော်လုံးဝနေလို့မပြောဘူးဒါကလည်း
那时候的秋冬天看你来留表我们了就能来带到哪么了他们来就能睡他们大汉的地勤的睡被骗你老干嘛他们行大汉的被地勤你姑姑被就能第一第一第一张见面是来被对你那我们等一起你就能弄死的那我们就能一直睡被来弄死的等一起一路那我们都得没送皮给弄死吧那我们就能供来弄死的因路因阿路里头嘞，就那风沙比阿路呗，过地上嘛风沙呢来闹沙嘞，那完就那不里达的搞歪嘞，歪伊嘛就那一路就那离片嘞，就那路就那离片伊嘛就那对龙看你嘛，就那不嘛连单的苦片加拿了就那对呀嘞，阿里嘛就那单的苦加嘞，每天白罗姆嘞每天比比啦，所以单就那加来嘞。阿里个表里的世界上哪条人呢？只能哪条嘛？奥黑丹的名一家的，毕竟只能看那个的窟窿补了嘞。大那个补了嘛？看那个眼睛白出来的，只能按嘞按嘞。阿里前面哦，我弟我被抓了，让我弟弟不呢？我弟来那个也被抓嘛不？哥哥弟来的前面，只能留只能边嘛，对边背来的前面，只能对两那边。他们嘞？这种东西心里这种事又弥补不了，这种的卡片嘛，得先看下开嘞。哎，你老板嘛，这种没啊，这种我打谁打理呢？谁打理了呢？所以这种表白啥可以的脱开呢？谁变了表属于可以的脱开呢？这种的可以的小脱皮开嘞。老板嘛，阿没啊，这种还不急，等侬啊，先往沙堆那背对嘞。这种刚刚的冬天，什么两边避开的？这种不话的了，什么的偏的天，地势哪里哪能是不多水？这种像这种冬天避开了的，免一把的。这种水是水的冬天避开了的，免一把的。像阴哪的，这种不就是像这种免的相配的？但是免的像免的，这种对阴嘛那边受倒霉的，安的。别他来帮忙批物，等你偏天都不偏别来没，等你都来嘛拉来没，阿里谁他妈用钱前面他吧，看下他来我来拉嘛来嘛拉没路，只能笑，只能笑没有表表开的，阿没阿嘞，笑也爱得里拉来钱嘛不如就叫来是了，本啥掉本啥样来对，票技术对嘛来。这么大平水里的平沙的要平山也多嘞，接触点嘞嘞偏的轻，啊，明海路边上就能打下的，打下的就能。哎，红色哎呦妈，哎的偏偏江路里拉了，哎妈拉苏塘边嘞就能来得得路标标嘞，就能对苏塘边家吧路就能立马一下洗的打掉撇清嘞。米巴布嘛，地带里嘛嘞，打掉撇清嘞了。现在只能阿里钱嘛，标价嘞。没里嘛的撇些，没里嘛的撇些。耶稣个没有吃的嘞，只能标价开嘞。米巴是个哪么堂嘞？耶稣没有吃的嘞。没吃的天嘛，耶稣么巴布没？耶稣吃的天嘛，没巴嘞嘞，现在只能标价开嘞。耶稣也没打叫你标价开嘞，阿里钱嘛，只能。也许也没打仗，伢还拿汤开嘞。没别的，不劳力捞开捞开。没也别觉得对，也许个没对，老话讲的嘛，得看被别抓被的，只能表表开嘞。而且侬阿罗只能老拿的嘛，阿罗老话那么看难，把路疏导嘛嘞，把对象疏导嘛嘞，路出来固然老嘛固然啥样没，公路公不啥样，我说的对是的。土里边只能路丢路没有的算，啊，路边爸妈们教我，俺妈打俺教的，不上不跑东西呢，不上也不在不老的边边么是，也用旧啥子下的，啊，你路边只能你来了开嘛，也许也没到，对那么看来，那我爸妈，只能便宜点了，加得来了不呢，啊，那嘞，那我爸妈低了不？就那的苦苦，等你呀，多少没说？
မင်းအဲ့နေရာမှာသွားနေတော့ဆိုတဲ့အတန်မျိုးကျွန်တော်နားထဲမှာကြားနေမိတယ်။အဲ့လိုကြားတာနဲ့ကျွန်တော်လဲပြန်လိုက်ပြီဆိုရင်တကယ်ချင်းနေရာဖုန်းဆက်လိုက်မင်းသွားမယ့်နေရာဒီနေ့ပြန်လာတက်တယ်ဖမ်းခံရတယ်။အဲ့လိုမျိုးပဲကျွန်တော်အတန်3လေးခုကြားတယ်ကျွန်တော်မကောင်းတဲ့နေရာရောက်လာပြီဆိုရင်ငါသားမင်းအိမ်ပြန်တော့ဆိုတဲ့နူးညံ့တဲ့အတန်မျိုးကျွန်တော်ကြားဘူးတယ်။အမျိုးအတန်ကြားလို့ကျွန်တော်ချက်ချင်းအိမ်ပြန်လိုက်ပြီဆိုရင်အိမ်ရောက်တာနဲ့တကယ်ချင်းနေရာဖုန်းဆက်လိုက်ပြီ။အဲ့ဒီမှာဖမ်းခံရတယ်အဖမ်းစီဝင်သွားလေဆို။ဟော။အဲ့ဒီအချိန်မှာကျွန်တော်တီးလိုက်တာ။အဲ့ဒီဖခင်ကအသက်ရှင်နေဖခင်ပါလား။အခုဆရာတွေပြောပြောနေတဲ့အဲ့ဒီသာဝရဖခင်ဆိုတာအသက်ရှင်နေဖခင်ပါလားဆိုကျွန်တော်တီးလိုက်တယ်။ယုံကြည်လက်ခံလာနိုင်တယ်။အဲ့ဒီမှာကျွန်တော်ဖခင်ရဲ့မေတ္တာကိုတီးလိုက်တဲ့အချိန်မှာကျွန်တော်လောကအရာတွေတိတ်ပြီးမှစိတ်မဝင်စားတော့လောကအရာတွေတော့ကျွန်တော်အချိန်မပေးချင်တော့အော်လောကမှာအသက်ရှင်နေရတာငွေရအရေးမကြီးပဲငွေထက်အရေးကြီးတာဘုရားပဲဆိုတော့ကျွန်တော်သိလာတယ်ငါတင်ပယ်သွားမလဲအဲ့ဒီရဲ့စိတ်ချမှုတွေကျွန်တော်လိုချင်လာတယ်နောက်ပိုင်းမှာဆရာတွေရဲ့ပြောပြခြင်းအဖြစ်ပေါ့နော်ယေရှုကကျွန်တော်တို့ငရေသွားမယ်လမ်းလက်ဝါးခတိုင်းမှာကျွန်တော်တို့အတွက်အသေးခံတွေးတွန်းပေးခဲ့တယ်အဲ့ဒီရဲ့ယေရှုယုံကြည်မှတာနဲ့ကျွန်တော်တို့ကောင်းကင်နိုင်ငံမှာဝင်စားမယ်ဆိုတာကျွန်တော်တီးလာတယ်အဲ့ဒီလိုတီးလာတဲ့နောက်ပိုင်းမှာကျွန်တော်အခုဆိုရင်ကိုယ့်ကိုယ်သားနဲ့စိတ်ချမှုရှိတယ်ယေရှုကိုယုံကြည်ခြင်းအဖြစ်ကျွန်တော်ဒီနေ့ကောင်းကင်နိုင်ငံသွားဖို့သွားမယ်ဆိုတော့ကျွန်တော်အခုစိတ်ချမှုရလိုက်ပြီအဲ့ဒီအတွက်ကျွန်တော်ဘုရားခင်သားနဲ့ယေရှုတင်မိတယ်အခုတရားကျွန်တော်ရဲ့ဆရာတွေလည်းကျွန်တော်သားယေရှုတင်မိတယ်အမေဘုမားလည်းကျွန်တော်သားယေရှုတင်မိတယ်တကယ်လို့ဒါကျွန်တော်ဖျားမတိတရားမတိပဲနဲ့တည်သွားခဲ့မယ်ဆိုရင်ကျွန်တော်ရဲ့နောင်တမလုံးအရေးကလုံးဝမတိချတဲ့အရာပါလားဆိုတော့တည်ခဲ့တဲ့အတွက်ခုချိန်ဆိုရင်ဘုရားခင်စီမှာကျွန်တော်ဘာမှမတောင်းလျှောက်ချင်ဘူးဘုရားကျွန်တော်ဘာမှမပေးရင်တော့မှကျွန်တော်တစ်တဖန်ပြန်ပြီးမှအသက်ရှင်ခွင့်ပေးခဲ့တော့ပဲကျွန်တော်ယေရှုတင်လာပါပြီလို့ဘာဖြစ်လို့လဲဆိုတော့ဒီနေ့ကျွန်တော်အသက်ရှင်ခွင့်ရနေတာယေရှုကိုကျွန်တော်ကိုးကွယ်ခွင့်ရတယ်။သူ့ယုံကြည်ရင်ကျွန်တော်ကောင်းကင်ရောက်မယ်ဆိုတာတည်ခွင့်ရခဲ့တယ်။စစ်မှန်တဲ့ကယ်တင်ရှင်လည်းကျွန်တော်တည်ရှိခွင့်ရခဲ့တယ်။ဘုရားယေရှုဆိုတဲ့ဘုရားလည်းကျွန်တော်ရဲ့ဘဝနေ့ရက်စနေကျွန်တော်ကြည့်စုဆောင်းမပေးခဲ့တယ်။အဲ့ဒီရဲ့ကောင်းတဲ့ခြင်းကြောင့်ပေါ့နော်။ကျွန်တော်ဒီနေ့ဒီညမှာအဲ့ဒီရဲ့ဘုရားရဲ့ကောင်းတဲ့ကြောင့်အနေနဲ့တည်ခံခွင့်ရနေတာပေါ့နော်။အဲ့ဒီရဲ့နောက်ပိုင်းမှာဆိုရင်ကျွန်တော်ကျန်းစာကြောင်တအားနဲ့တက်ချင်လာတယ်။ဖခင်ရဲ့နဲ့နေတဲ့အရာတွေကျွန်တော်ပို့ပြီးတည်ချင်လာတယ်။ဖခင်ဆိုတာဘယ်လိုမျိုးလဲဆိုတော့ကျွန်တော်ပို့ပြီးတည်ချင်လာတယ်။နောက်ပိုင်းမှာဆရာတွေကကျွန်တော်ကျန်းစာကြောင်ပို့ပြီးပို့အကြောင်းဖြစ်လာတယ်။အမင်းလည်းပြောတယ်။ငါသားရတဲ့မင်းကျန်းစာကြောင်ပဲသွားလိုက်ပါ။မင်းဒီမှာစနေနေလဲမင်းဘဝလမ်းမပဲပြင်ရအောင်နေဘာမှမထူဘူးတဲ့။ဖခင်နဲ့ပဲအချင်းယူပါတဲ့။ဖះအလုပ်ပဲလုပ်လိုက်တော့တဲ့ဖះမင်းသူ့လုပ်လို့ဘို့အလို့ရှိရတဲ့နဲ့အမေကပြောတယ်ဆရာဝန်ဆာသူရဲ့ကျွန်တော်ပြောပြတယ်ဆိုင်းကန်တဲ့မင်းကိုဖះတခင်ရွေးကောက်ထားမှန်းတည်လို့တဲ့ဆာရန်မင်းကိုအမြအချင်းကြာကြီးချုံနှောင်ထားခဲ့တာတဲ့ခုချိန်မှာမင်းဆာရန်ရဲ့လက်ထဲနတ်ဆွေရဲ့လက်ထဲကနေမင်းလွတ်မြောက်ပြီတဲ့ဖះတခင်ရဲ့နိုင်ငံတော်အတွက်မင်းအများကြီးအစီခံလိုက်ပါတဲ့ဖះမင်းကိုအများကြီးကြီးစုဆောင်းပါပါအဲ့ဒီအချိန်မှာကျွန်တော်ဖျားရမှုတော့တအားနဲ့ပေါဝင်ခြင်းနဲ့ဆန္ဒတွေဖြစ်လာတယ်နောက်ပိုင်းဒီကျောင်းမလာခင်ဒီရန်ကုန် FGA ကျန်းစာကျောင်းမလာခင်ကျွန်တော်3လလောက်မှာဂျိုပြီးမှကျွန်တော်ဆရာနဲ့တိုင်ပင်တယ်ဆရာရေးလို့အိမ်ကပို့ရဆိုရင်ကျွန်တော်မသွားချင်ဘူးလို့ဆရာကလည်းပြောပြတယ်ငါတို့ပို့လို့မင်းသွားရတယ်ဆိုရင်လည်းတချင်ချင်းညာရင်ပြောဆရာဖြစ်နေဦးမယ်တဲ့အမေလိုပို့လို့သွားရတယ်ဆိုရင်တချင်ချင်းကြရင်အမေလိုပို့လို့သွားရတာဆိုရင်ပြောစရာဖြစ်နေအောင်မယ်တကယ်ဖျားပို့မှဖျားခေါ်ရင်ကြာမှသွားပါတဲ့ကျွန်တော်ပြောခဲ့တယ်ကျွန်တော်လည်းဟုတ်ခဲ့ပါဆရာလို့ကျွန်တော်ဆုတောင်းပါမယ်ဖျားရဲ့အလိုတော်အတိုင်းကျွန်တော်လိုက်လျှောက်ချင်တယ်လို့အဲ့ဒီချိန်မှာကျွန်တော်ဒီလာခဏီအချိန်ထိကျွန်တော်စီမံပစံမရှိဘူးအမေစီမံလည်းပစံမရှိဘူးမနေ့ပြန်လို့ကျွန်တော်ကျန်းစာကြောင်သွားရတော့မယ်ဒီနေ့လို့ကျွန်တော်လက်ထံမှာပတ်စံမရှိဘူးအမေကပြောတယ်ငါသားတဲ့အမေမှာဆွေချိုးတကုံရှိတယ်တဲ့အဲ့ဒီအတွက်
ဆရာပြောတယ်ကျန်သာကျန်စီက3သိန်းလောက်ကြာမယ်လို့ပြောတယ်အမေဆွဲချိုတရောင်းလိုက်ရမလားလို့အမေကပြောတယ်ကျွန်တော်အမေကိုပြောတယ်အမေတို့အမရဲ့ဆွဲချိုရောင်းပြီးမှဒါကျန်သာကျန်သွားမယ်ဆိုရင်ဒါအဲ့ဒီကျောင်းသွားမတတ်ဘူးလို့တကယ်လို့ဖះအလိုရှိလို့ဒါကျန်သာကျန်သွားမယ်ဆိုရင်ဖះပဲထောက်ပံ့ပါစေလို့ကျွန်တော်အမေကိုပြောခဲ့တယ်အဆွင်လည်းပြီးရပဲတဲ့နောက်နေ့လို့ကျွန်တော်သွားရမယ်စနေနေ့အချင်းကြီးကျွန်တော်ပါတည်မမှကြားတယ်။ဒါမဲ့နောက်မှဆရာဖုန်းမြန်ဆက်လာတာဆိုင်းကန်နဲ့မင်းတွေ့တဲ့ကျန်းသာကျန်းသွားဖို့ပစံ3တင်းပေးလိုက်တယ်တဲ့တယောက်ယောက်ကပါဝင်ပေးလိုက်တယ်တဲ့အဲ့နဲ့ကျွန်တော်ဒီကျန်းသာကျန်းတက်ခွင့်ရခဲ့တယ်။ဒီကျန်းသာကျန်းတက်ခွင့်ရတဲ့အတွက်လည်းကျွန်တော်အများကြီးဝမ်းသာမိတယ်ဖះလည်းအများကြီးကျေးဇူးတင်မိတယ်ဆက်ပြီးတော့ဒီကြောင်းရောက်လာတဲ့အကြောင်းလေးနည်းနည်းပြောပြချင်တယ်ဆိုရင်တော့ဒီကြောင်းရောက်ချင်းတလားခွဲတော့ကျွန်တော်ဘဝမှာဘာမှဖျားရဲ့ကောင်းမြတ်ကြောင်းတတိခံချက်မရှိခဲ့ဘူးဒီလိုပဲရောင်းဝါးဝါးနဲ့တလားခွဲတော့လကအချင်းကုန်လာတယ်နောက်ပိုင်းမှာကျွန်တော်ကိုဒီလိုအချင်းကုန်လာမှမလိုလာတဲ့အတွက်ကျွန်တော်ပြန်ပြီးမှဆူတောင်းတယ်ဖျားစီမှာဒီကြောင်းရောက်လာတော့ဖျားလည်းကျွန်တော်ဆိုင်မလန်းပြတယ်နောက်ပိုင်းကျွန်တော်တလားခွဲလောက်မှကျွန်တော်ဖျားစီမပြန်မဆူတောင်းတယ်ဖျားရင်ကျွန်တော်ဒီတိုင်းမထားပါနဲ့ကျွန်တော်ဒီလာတဲ့ရွေးချယ်ကျွန်တော်ကောင်းကောင်းတီးပါစေဖျားကျွန်တော်ပါအတွက်အုံပြုချင်တယ်အဲ့ဒီအတွက်ကျွန်တော်စကားပြောပါကျွန်တော်အကောင်းဆုံးပြင်ဆင်ပေးပါလမ်းပြပေးပါလို့ကျွန်တော်ဆူတောင်းခဲ့တယ်အဓိကကတော့ဒီကြောင်းရောက်လာတာအဓိကကျွန်တော်ဖျားစီမှာဆူတောင်းတာတော့လူတကာရှေ့မှာနှိမ်ချနိုင်ဖို့ပေါ့နော်ကျွန်တော်ဒီမခံနိုင်ဘူးကျွန်တော်စိတ်ကသာဆက်တယ်လူတကာမှာနှိမ်ချနိုင်ဖို့အတွက်ကျွန်တော်ဒါနဲ့ဆူတောင်းခဲ့တယ်ဒီကြောင်းရောက်လာပြီမှလူများကျွန်တော်ကိုစိုက်ရင်ကျွန်တော်မကြိုက်ဘူးကျွန်တော်ကလူများကိုစိုက်ရင်စားတယ်လူများကိုရန်ရှာခြင်းရှာတယ်လူများပေါ့ဆိုကျွန်တော်လုံးဝဒီမခံနိုင်ဘူးဒါပေမဲ့လည်းကျွန်တော်ဘယ်လောက်ထိကျွန်တော်ရဲ့လုံနိုင်ခြင်းမလုံနိုင်ခြင်းပေါ်မှာမဟုတ်ပဲနဲ့ကျွန်တော်ဘယ်လောက်ထိဆူဆူမိုက်မိုက်ဖျားရဲ့ကျေးဇူးတော့ဖျားရဲ့ကောင်းမြတ်ခြင်းကြောင့်ဒီကြောင်းဒီနေ့ချင်းဒီကျွန်တော်တက်ရောက်နေတာပေါ့တကယ်ရှင်းနေအားလုံးကလည်းကျွန်တော်ခွန့်လွတ်ပေးတယ်နားလဲပေးတယ်အားလုံးရဲ့ချစ်ခင်မှုတွေကိုလည်းကျွန်တော်ခံစားခဲ့ရတယ်တကယ်ချင်းလေးပုံမှာလည်းကျွန်တော်တတိခံဦးတယ်တကယ်ချင်းရဲ့အရင်တော့ငါဒီလိုဆိုးခဲ့တာအရင်တော့ငါချမ်းသာခြင်းလိုလိုငါမွေးရေးစေဝါတွေရောင်းစားခဲ့တယ်မွေးရေးစေဝါတွေရောင်းရုံနဲ့မကောက်ငါဘဝပြက်လာပြီဆိုရင်ငါဘာငွေရဖို့ဆိုရင်ငါဘာပဲလှုပ်လှုပ်ငါလှုပ်ရတယ်နောက်ဆုံးငါဘလောက်ကြီးဆိုးခဲ့လဲဆိုပေါင်းတင်နေမှာလို့သူတို့နဲ့ပေါင်းပြီးတော့ငါဓမ္မသမ ्या လည်းငါတိုက်ခဲ့ဖို့တယ်ပြီးရင်2010လောက်ဆိုရင်ငါရဲ့တည်င်းမှာငါရဲ့တည်င်းလေးခြာနေမှာပါခဲ့ဖို့တယ်ဒီလောက်ထိဆိုးခဲ့ပြီမဲ့လေဖះကျွန်တော်ပေါ့ဒီနေ့ဒီချိန်ဒီပေါ့နော်ကြီးကျူးဆောင်းမပေးခဲ့တယ်ကျွန်တော်ဖះရဲ့မေတ္တာကိုခံဖို့တော့မထိုက်တန်ဘူးလို့ကိုယ့်ကိုယ်ဒါနဲ့စဉ်းစားခဲ့မိတယ်နောက်ပိုင်းဖျားရဲ့မေတ္တာကိုတည်လာတဲ့အချိန်မှာကျွန်တော်စိတ်ထဲမှာဘလို့ခံစားမိလဲဆို။ဩငါဒီလောက်ထိဆိုးတာဒီလောက်ထိမိုက်တာဖျားရဲ့မေတ္တာကိုငါခံမိုးတော့မထိုက်တန်ပါလားလို့ကျွန်တော်ပြောခဲ့ဘူးတယ်။ဒါပေမဲ့လည်းဆရာကြီးကျွန်တော်ပြောပြတယ်။မထိုက်မတန်ဘူးဆိုတဲ့စကားမပြောနဲ့တဲ့။ဖျားရဲ့ယေရှုကမင်းကိုကယ်တင်ပေးခဲ့တဲ့ယေရှုရဲ့တွေးတော်မင်းဘုမလုံလောက်တယ်တဲ့။ယေရှုရဲ့တွေးတော်အဖင်မင်းဟာဖြောင်းမတဲ့လူဖြစ်တယ်တဲ့။နောက်ပဲတော့မကိုမထိုင်မတန်ဘူးလို့မပြောနဲ့တဲ့။ငါတို့အားလုံးကဖျားရဲ့ရှေ့မှာထိုက်တန်တဲ့လူတွေဖြစ်တယ်တဲ့။အဲ့ဒီအချိန်မှာဒီကျောင်းရောက်လာတော့ဒီကျောင်းကိုကျွန်တော်တအားနဲ့သဘောကျတယ်။ဒီကျောင်းရဲ့ဒီကျောင်းကဖျားကိုတအားနဲ့ချစ်ကြတယ်။ဘင်းရင်ယုံကြည်ခြင်းနဲ့တအားကောင်းကြတယ်။ဆုတောင်းနဲ့တအားကောင်းတယ်ပြန်ဒီကြောင်းရဆာရှောင်းခြင်းနဲ့ကျွန်တော်သဘောကျတယ်အတိအကတော့ဖျားရဲ့မေတ္တာကိုဒါနဲ့ခံစားရတဲ့အတွက်ကျွန်တော်ဘွားတဲ့က
ကျွန်တော်ဘဝအတွက်လည်းတိဆောက်စရာဖြစ်တယ်။ကျောင်းရောက်ချင်းဆိုရင်ကျွန်တော်ဘယ်သူမှမခင်။ဒါပေမဲ့လည်းဒီကျောင်းလူတွေကျွန်တော်နည်းနည်းထွေးထွေးနဲ့ကြိုးဆိုတယ်။ကျွန်တော်နည်းနည်းထွေးနှုတ်ဆက်တဲ့အတွက်ကျွန်တော်သားနဲ့ပျော်ရွှင်ခဲ့ရတယ်။အဲ့ဒီနောက်ပိုင်းမှာကျောင်းတုံးလာလောက်တက်ပြီးတော့နောက်ပိုင်းမှာဆိုရင်ကျွန်တော်အဲ့ဒီနိုင်ငံခြားဆရာတယောက်ကပရော်ဖက်ပြုပေးတယ်။မင်းအားတဲ့အရင်တော့သားနဲ့ဆိုးခဲ့တယ်တဲ့။မင်းဘွားအရင်တော့ရှောလူလိုမျိုးမင်းတက်ရှင်ခဲ့ပေးမယ်တဲ့အခုမင်းဘွားရှောလူမဟုတ်တော့မင်းဘွားဘောလူဖြစ်သွားပြီတဲ့ဘုရားသခင်အားတဲ့မင်းကိုအင်္ဂလိပ်စုကျေစုပေးထားတယ်တဲ့မင်းအားဖြင့်လည်းမြောင်များဆိုတော့လူငယ်တွေကကယ်တင်ခြင်းရောက်မယ်တဲ့မြောင်များဆိုတော့စိုးသွင်းတဲ့လူငယ်တွေမင်းတုံတင်ပေးရမယ်ဆုံးမပေးရမယ်တဲ့မင်းအားဖြင့်လည်းသူတို့တွေကယ်တင်ခြင်းရမယ်လို့ကျွန်တော်ပရောဖက်ပြုပေးခဲ့တယ်အဲ့ဒီအချိန်မှာအဲ့ဒီအချိန်မှာတော့ကိုယ့်ရဲ့စုကျေစုကိုကောင်းကောင်းမသိတယ်။နောက်ပိုင်းမှာကျွန်တော်ဖျားခင်စီမှာဆူတောင်းတယ်။ဖျားကျွန်တော်ရဲ့ယူပါရုံဖွင့်ပြပါ။ကျွန်တော်ဖြစ်စေချင်တဲ့ပုံစံကိုပြောပြပါ။နောက်ပိုင်းမှာဖျားကျွန်တော်ဖွင့်ပြတယ်။အဓိကတော့ကျွန်တော်စိုးနေတဲ့လူတွေကိုတုံတင်ပေးဖို့ကျွန်တော်အဓိကဖွင့်ပြတယ်။ကျွန်တော်ယူပါရုံကလည်းဒီချောင်းပြီးရင်ကျွန်တော်မြောင်များဆိုတော့ကျွန်တော်လိုမျိုးစိုးမိုက်နေတဲ့လူငယ်တွေကိုကျွန်တော်ပြုစုပြောထောင်းမယ်လို့ယူပါရုံရှိတယ်။ကျွန်တော်ကိုယ်တိုင်ကစိုးမိုက်တဲ့ဘဝကနေပြီးတော့စိတ်မှန်တဲ့ကယ်တင်ရှင်ယုံကြည်လာပြီးမှပြောင်းလဲလာတယ်ဆိုတော့စိုးမိုက်နေတဲ့လူငယ်တွေရဲ့ဘဝတွေကိုကျွန်တော်သာနာလဲတာဖြစ်တယ်။တကယ်တမ်းတော့သူတို့စိုးမိုက်နေပေမဲ့သူတို့ဘဝမှာကံလင်းမဲ့လက်တဆုံသာနဲ့လိုအပ်တာဆိုတော့ကျွန်တော်သာနဲ့တည်တယ်သူတို့လည်းသူတို့ရဲ့ဘဝကိုတွဲခုပေးမဲ့လူ၊ကူမပေးမဲ့လူဒါအားနဲ့လိုလာတာဖြစ်တယ်။တကယ်တမ်းတော့သူတို့လမ်းမရောက်နေပေမဲ့စစ်မှန်တဲ့ကယ်တင်ရှင်မတိသေးလို့ဒါသူတို့စုံမိုင်းနေပေမဲ့တကယ်တမ်းလူမိုက်တွေရဲ့နှလုံးသားမှာလည်းအဲ့ဒီအရာတွေတောင်းတတယ်ဆိုတော့ကျွန်တော်ဒါအားနဲ့ခံစားတယ်။ကျွန်တော်ဒါအားနားလဲတယ်။အခုဆိုရင်ကျွန်တော်လိုပဲအဲ့ဒီစိုးနေတဲ့မိုင်းနေတဲ့လူငယ်တွေကျွန်တော်ဒါအားပြောင်းလဲစေချင်တယ်ပြုပြင်ပေးချင်တဲ့တလို့ဘွားတွေကျွန်တော်အတ္တလည်းမျိုးရှင်မိဘတလို့ပြောပြချင်တယ်အရင်တော့ကျွန်တော်မိဘစကားနားမထောင်ခဲ့ဘူးမြို့ညီကောင်မောင်နှမတယောက်နှမလည်းကျွန်တော်မတဲခဲ့ဘူးဒါပေမဲ့အခုကျွန်တော်ဖျားရင်မေတ္တာကိုခံစားရတဲ့အချိန်မှာဆိုရင်ရွှေမျိုးအတိုင်းဝမ်းစီရကျွန်တော်မျက်နှာသာရတယ်အမေရဲ့ချစ်ချင်းမေတ္တာကျွန်တော်ပြန်ရတယ်မိသားစုရဲ့နှွေထွေးမှုကျွန်တော်ပြန်လည်ရရှိခဲ့တယ်ကျွန်တော်တယောက်လိမ်မာခြင်းအဖြစ်ကျွန်တော်အမေတယောက်လည်းဒါပျော်ရွှင်ရတာဖြစ်တယ်။ပြီးရင်ပတ်ဝန်းကျင်မှာဘသူနဲ့ပဲအမေကြုံတွေ့ပြီးဆက်ဆံရတဲ့အခါမှာလည်းအော်မေတ္တာလိမ္မာနေပြီပဲဆိုတဲ့အတန်ကြာတော့အမေသားနဲ့ဝမ်းသာတယ်။အခုဆိုရင်ကျွန်တော်ဆိုးခဲ့တဲ့မြတ်အားလုံးအရာအားလုံးအခုကျွန်တော်ပြန်လိမ္မာခြင်းအဖြစ်ကျွန်တော်အမေဆိုရင်ဒီငါးလအတွင်းမှာအမေဝါတော်ဝါလာတယ်။ဒါနဲ့စိတ်ချမ်းသာတယ်။ဒီအတွက်လည်းဖျောင်းသားကျေးဇူးတင်တယ်ဒီကျောင်းရဲ့ဆုတောင်းပေးခြင်းအဖြစ်ကျွန်တော်ဘဝအများကြီးပြောင်းလဲလာတယ်။ပြီးရင်ဒီကျောင်းရောက်ပြီးကျွန်တော်ဖျားရဲ့တတိဆိုင်မှာတတိအနေနဲ့ပြောပြခြင်းနဲ့ကျွန်တော်ရဲ့ညီမဒီကျောင်းရောက်တော့သူဖုန်းဆက်ပြီးမှကျွန်တော်စီပြောတယ်။အကိုရေးတဲ့ตาလေးကဒါဖျားနေတယ်တဲ့နိုင်ငံခြားတိတော်မှာစေကူရမှာတဲ့အဲ့ဒီအတွက်ဆုတောင်းပေးပါဦးတဲ့အကိုတို့တက်နေတဲ့ကျောင်းကစုတောင်းကကောင်းတယ်တဲ့အဲဒီမှာစုတောင်းပေးခြင်းအဖြစ်ငါသားလေးကျမ်းမမယ်ဆိုတော့ငါယုံကြည်တယ်တဲ့ကျွန်တော်ညီမကဖုန်းဆက်လာတယ်ကျွန်တော်လည်းညီမကိုပြောပြတယ်ငါတို့လည်းစုတောင်းပေးမယ်လို့မင်းကိုယ်တိုင်လည်းဘုရားကတတ်နိုင်တယ်ဘုရားကျမ်းမခြင်းပေးနိုင်တယ်ဆိုတော့ယုံကြည်ထားပါလို့ကျွန်တော်သူ့အတိုင်းမှာလိုက်တယ်ဟုတ်ဟုတ်ပြီတဲ့ယုံကြည်မယ်တဲ့ယုံကြည်တယ်တဲ့ဘုရားကကျမ်းမခြင်းပေးနိုင်မယ်ဆိုတော့ယုံကြည်တယ်တဲ့ကျွန်တော်နှစ်ပတ်လောက်ကျွန်တော်အဆောင်မှာတငယ်ချင်းလေးစီဆူတောင်းခံချက်တင်ခဲ့တယ်။တငယ်ချင်းတို့မင်းတို့ဆူတောင်းပေးခြင်းအပြင်ငါသူလေးချမ်းကိုချမ်းမအောင်ငါယုံကြည်တယ်။ဘုရားခင်တတ်နိုင်ဆိုငါယုံကြည်တယ်လို့ကျွန်တော်တငယ်ချင်းတွေအဲ့တိုင်းကြွေးကြော့ဒီတိုင်းကျွန်တော်ဆူတောင်းခံချက်တင်ခဲ့တယ်။တငယ်ချင်းတွေကလည်းကျွန်တော်စေတနာအပြင်နဲ့ဆူတောင်းပေးတယ်။နှစ်ပတ်ကြာတဲ့အချိန်မှာညီမကဖုန်းပြန်ဆက်လာတယ်။အကိုကြီးရဲ့ကျေးဇူးတော်ချီးမွမ်းပေးပါဦးနဲ့မနက်ဖြန်လို့ဈေးနိုင်ငံခြားကိုဈေးကူဖို့သွားရမယ့်အချိန်မှာဒီနေ့လို့ညီမတဲ့ဈေးဝင်သွားရင်မှ
ကျွန်တော်သူ့လေးရဲ့ယောဂကိုပြန်တော့စစ်တယ်တဲ့စစ်တော့ဆရာဝန်ကိုယ်တိုင်ကပြောလိုက်တာမင်းသားလေးမှာဘာယောဂမှမရှိတော့ဘူးတဲ့ဆရာဝန်ကစက်မြမကောင်းလို့လားဆိုမှပြန်ပြီးမှစစ်တယ်စစ်တော့လည်းဘာယောဂမှမရှိဘူးဆိုတော့အဖြေပဲထွက်လာတယ်ဆရာဝန်တော့အံ့ဩရတယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်လည်းအဆောင်မှာပြန်ပြီးမှတသိခံတယ်တကယ်ချင်းလို့ဆုတောင်းပေးလို့ကျွန်တော်သူ့လေးအခုနိုင်ငံခြားသွားဆံမလို့တော့သူဖြစ်နေတဲ့အသေးကင်းစားလုံအောင်ပျောက်သွားပြီလို့အဲဒီလိုတတိခံပြီးတော့ကျွန်တော်တို့ဖျားကိုးခွက်တယ်ဒီဖျားတကယ်အသက်ရှင်တယ်ပေါ့နော်နာယောဂကျမ်းမာရှင်လည်းပေးနိုင်တယ်ဆိုတော့ကျွန်တော်ဒါခံစားရတယ်အဲဒီအချိန်မှာကျွန်တော်ယုံကြည်ခြင်းပို့ပြီးမြန်းမြန်လာတယ်ပို့ပြီးခိုင်မာလာတယ်ဖျားခင်ကျွန်တော်ပို့ပြီးမှအားကိုးတတ်လာတယ်နောက်ပိုင်းဆိုရင်ကျွန်တော်ဘာလိုအပ်လိုအပ်ကျွန်တော်လူတွေကိုအားမကိုးတတ်တော့ဖျားစီမှာပဲကျွန်တော်ဆုတောင်းတယ်ဖျားခံမှာပဲကျွန်တော်တောင်းလျှောက်တယ်ဖျားကအရာခတ်တဲ့တန်းနိုင်နေဆိုကျွန်တော်ဒါနဲ့ယုံကြည်တယ်ဒါနဲ့ခံစားရတယ်ကျွန်တော်တို့ဒီကျောင်းမှာဆိုရင်တပတ်တစ်ခါအင်္ဂလိပ်သွားရတယ်ပထမ၄ပတ်လောက်ကနေမင်းမကျွမ်းတော့ဒီလိုပဲရောင်လေလေနဲ့ပြီးသွားခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာကျွန်တော်ဖျားစီဆုတောင်းတယ်ဖျားရဲ့ပတ်စံကျွန်တော်လွယ်တုံစားမတုံးချင်ဘူးလို့ဖျားရဲ့ပတ်စံကိုကျွန်တော်အသေးပဲမရှိဘဲနဲ့မတုံးချင်ဘူးလို့ဖျားကျွန်တော်အကောင်းဆုံးပြင်ဆင်ပေးပါဖျားရဲ့ကောင်းမြတ်ကြောင့်အကောင်းဆုံးတည်တည်ခံနိုင်ဖို့တော့ကျွန်တော်ပြင်ဆင်ပေးပါလို့ကျွန်တော်တအားနဲ့ဆုတောင်းခဲ့တယ်။နောက်ပိုင်းမှာကျွန်တော်နေမင်းမှာသွားတယ်။လူများအင်းနေမိတ်ဆွေဖွဲ့မှာကျွန်တော်ဝင်တယ်။ကျွန်တော်တတနဲ့ရှင်ပြီးမှကျွန်တော်ဘွားအကြောင်းနဲ့ရှင်ပြီးမှကျွန်တော်ဖျားရဲ့ကောင်းမြတ်ကြောင့်တို့ဝေငှတယ်ပြောပြတယ်။အဲ့ဒီမှာတို့တအားနဲ့ယုံကြည်တယ်လက်ခံတယ်။အခုဆိုရင်ကျွန်တော်သွားခဲ့တဲ့နေမင်းမှာဆိုရင်ကျွန်တော်ရဲ့တတိခံချက်ကျွန်တော်ရဲ့ဘဝအကြောင်းလေးနဲ့တလို့ပြောပြလို့နှစ်အိမ်ဆိုရင်ကောင်းကောင်းယေရှုခရစ်တော်ကျွန်တော်ရဲ့ကယ်တင်ရှင်ဖြစ်ယုံကြည်လက်ခံသွားတယ်။ပြီးရင်တို့အိမ်မှာနာမကျန်တဲ့လူတွေကျွန်တော်တွေးခဲ့တယ်။သူရဲ့တားလေးကနဖူးမှာအကျိဖြစ်နေတယ်တဲ့ဆေးဥမှာတော့ခွဲရမယ်တဲ့။အဲ့ဒီရဲ့တပတ်အလုံးလုံးကျွန်တော်ဆုတောင်းခဲ့တယ်။ဆုတောင်းခဲ့တော့နောက်တစ်ပတ်ကျွန်တော်ပြန်သွားတဲ့အချိန်မှာသူ့တားလေးရဲ့အဲ့ဒီယောဂတကယ်ကိုပျောက်ကင်းသွားတာတွေ့ရတယ်။ဒါလည်းဘုရားရအသက်ရှင်တဲ့တတ်တည်ကိုကျွန်တော်တို့တွေ့ရှာရဖြစ်တယ်။အားကြောင့်မို့ကျွန်တော်အခုချိန်ဆိုရင်လောကအရာထက်ကောင်းကင်အရာကိုကျွန်တော်တအားနဲ့ဆွဲလန်းတယ်။ဘုရားရဲ့မှုတော်အတွက်ဘုရားရဲ့ကောင်းမြတ်ကြောင့်ကျွန်တော်လူတွေတအားနဲ့သိစေခြင်းနဲ့။များစွာတော့လူတွေကျွန်တော်တအားပြောပြခြင်းနဲ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားအသက်ရှင်တဲ့ဘုရားဖြစ်တယ်။ကျွန်တော်တို့ကိုးကွယ်နေတဲ့ဘုရားကခေါ်ရင်တကယ်ထူးတဲ့ဘုရားဖြစ်တယ်ဆိုတာလူတွေကျွန်တော်ဒါအားနဲ့ပြောပြခြင်းနဲ့သိစေခြင်းနဲ့ပြီးရင်ကျွန်တော်တို့ဘဝကိုလည်းအစဉ်မြဲကြီးကြီးစောင့်မပေးဘူးမှာအနာရောဂါကိုလည်းငြိမ်းစေတဲ့ဘုရားဖြစ်တယ်ဆိုတာဒါအားနဲ့သိစေခြင်းနဲ့ပြီးရင်ကျွန်တော်တို့အပြစ်ငရဲနေပြီးမှလည်းရွေးနှုတ်ကယ်တင်ပေးနိုင်တယ်ဆိုတာလည်းသိစေခြင်းနဲ့တကယ်ဘဝကျွန်တော်တို့ရဲ့ဘဝမှာကျွန်တော်တို့ငရဲလန်းနေလွတ်မြောက်စေနိုင်တာယေရှုဖခင်တပါးလက်ရှိရဲဆိုတာကျွန်တော်လူတွေကိုပြောပြခြင်းနဲ့ဒီနေ့ဒီချိန်မှာဖခင်ကောင်းမြတ်ကြောင့်ငရဲကိုပြောပြတတိခံခွင့်ရတဲ့အတွက်အများကြီးပဲဂုဏ်ယူဝမ်းသာပါတယ်ဒီတတိခံချက်အားဖြင့်အယောင်စီတိုင်းကောင်းချီးဖြစ်ပါစေလို့ဆုတောင်းပါတယ်ယေရှုတင်ပါတယ်